အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့အခုဒီတစ်ပတ် Boxing Day မှာတော့ England Premier League ရဲ့စိတ်ဝင်စားစရာပွဲတွေပြန်စပြီ Premier League ကကျွန်တော်တို့သိထားတဲ့အတိုင်းပဲ Boxing Day ရောက်တဲ့အခါမှာတကယ့်ကိုပွဲချက်ဒီကာလာမှာကစားမားတွေရဲ့အရန်အင်အားတောင့်တင်းတဲ့အသင်းတွေက rotate ကောင်းကောင်းလုပ်နိုင်တဲ့အလှည့်ကျသုံးနိုင်ရင်အသာစီးရလိမ့်ရှိတာပါဆိုတော့ဒီတစ်ပတ်ကစားမဲ့ Boxing Day ပွဲမှာစုစုပေါင်း6ပွဲကန်မယ်ပွဲကောင်းတွေကြီးပဲကန်ကြမဲ့အခါမှာနံပါတ်1အနေနဲ့ Leicester City နဲ့ Manchester United ဒါ UK စံတော်ချိန်12နာရီခွဲမြန်မာစံတော်ချိန်ည9နာရီပြီးတော့မှဒုတိယပွဲဖြစ် Aston Villa နဲ့ Crystal Palace ရဲ့ပွဲပေါ်မြန်မာစံတော်ချိန်9နာရီခွဲတစ်ချိန်နဲ့ကန်မဲ့ Fulham နဲ့ Southampton တို့ရဲ့ပွဲလေးရှိတယ်ဒါကတော့ Sky Sport ကပြမှာပါပြီးရင်မြန်မာစံတော်ချိန်ည12နာရီမှာ London Derby အဖြစ် Arsenal အသင်းနဲ့ Chelsea ကန်ရမှာပါတက်ပြက်နေပြီးတော့လုံးဝကိုရုန်းကန်နေရတဲ့ Arsenal ကို Frank Lampard ကဘလို့ပုံစံနဲ့ရင်ဆိုင်မလဲမြန်မာစံတော်ချိန်နနက်2နာရီခွဲမှာ Manchester City နဲ့ Newcastle Sheffield United နဲ့ Everton ဆိုပြီးတော့ပွဲ6ပွဲကန်မှာပါဆိုတော့ပထမဆုံးပွဲအဖြစ် Leicester City နဲ့ Manchester United ည9နာရီမှာကန်မယ်လက်ရှိ Premier League ရဲ့အဆင့်2နဲ့အဆင့်3ကန်မယ်အဝေးကွင်းအကောင်းဆုံးအသင်းနဲ့အဝေးကွင်းဒုတိယအကောင်းဆုံး2သင်းဒါပေမဲ့ခက်တာက Leicester ကအိမ်ကွင်းမှာကန်ရမှာဒီနေ့ရသည့် Leicester ဟာအိမ်ကွင်း9ပွဲမှာ3ပွဲနိုင်4ပွဲရှုံးထားတယ် United ကတော့အဝေးကွင်း6ပွဲလုံးနိုင်ထားတယ်ဒီနှစ်သင်းဟာအခုလက်ရှိမှာအကောင်းဆုံးခြေစွမ်းပြနေတဲ့အသင်းပြီး Leicester ကဒီနေ့ရာသီမှာတိုက်စစ်မှု Jamie Vardy, Julie Tielemans, James Maddison တို့ရဲ့အစွမ်းအားဒါအပြင်ခံစစ်ကလည်းတော်တော်လေးကောင်းတယ်တိတိငြိမ်ငြိမ်နဲ့ကစားနိုင်တယ်ဒါပေမဲ့ head to head ရထိတ်တိုက်ဆုံတွေ့မှုမှာ Manchester United ကိုသူတို့မရှင်းနိုင်ပါဘူးနောက်ဆုံးတွေ့ထားတဲ့6ပွဲမှာ United က5ပွဲနိုင်ပြီးတော့ Maguire ချီပါကိုသွင်းတော့က2-2သေးကြတဲ့ပွဲကလွဲရင်အဲ့တုန်းကမကွာရကလက်စတာကစားမအနေနဲ့တူတူတေးကြတဲ့နောက်ကျဂူးကလွဲရင်အဲ့နောက်ပိုင်းမှာ United ကအသာစီးကစားထားတာဒါပေမဲ့ပြီးခဲ့တဲ့နှစ်က Champions League ရဲ့အဆုံးဖြတ်နောက်ဆုံးပွဲမှာ Leicester ဟာအိမ်ကွင်းမှာသူတို့ရှုံးခဲ့တဲ့အတွက်ဒီပွဲဟာသူတို့အတွက်တပြန်ပြီးတော့ရလက်ကောင်းရအောင်စွမ်းဆောင်ရမယ်ပွဲပါ United အနေနဲ့အဓိကကစားမအချို့ရားရက်မှာ Everton နဲ့ပွဲမှာအပြောင်းလဲလုပ်သွားနိုင်တဲ့အတွက်ကြောင့်ဒီနေ့ပွဲမှာတော့အတိုင်းအတာတစ်ခုထိပွဲနိုင်တယ် Leicester ကတော့ Premier League ပွဲပဲရှိတဲ့ကြောင့်သူတို့အနေနဲ့တော့တိတ်ပြီးတော့ rotate လုပ်စရာမရှိဘူး Leicester City မှာ Jamie Vardy ဟာ Premier League မှာ17ဂိုးသွင်းထားပြီးတော့ United မှာတော့ Bruno Fernandes က9ဂိုးသွင်းထားတယ်နှစ်သင်းလုံးကတကယ့်ကိုတံပြန်တိုက်စစ်ကိုအားကောင်းပြီးတော့ကစားတဲ့အသင်းမှာအထူးသဖြင့် Leicester မှာ Jamie Vardy လိုကစားမမျိုးက United ခံစစ်မှုမှားတာနဲ့ပို့ရုံမဲ့အခြေအနေမျိုးရှိရင်ဒုက္ခပေးနိုင်စွမ်းရှိတော့ Leicester ရဲ့အားနေတဲ့အိမ်ကွင်းအားကိုလည်းဝေကွင်းကောင်းတဲ့ Manchester United ကဘလို့တုံ့ပြန်ကစားမလဲကြည့်ရမှာပါမြန်မာစံတော်ချိန်ည9နာရီမှာကမှာပါဘယ်သူနိုင်ကြမလဲကခံမှန်းရခက်တဲ့ပွဲပါနောက်တစ်ခုက Villa နဲ့ Palace ပေါ့ Villa ကတော့လက်ရှိမှာ Oli Watkins Eagleson တစ်ဖက်က Jack Grealish နဲ့ခြေစွမ်းပြနေလို့ Palace ကလည်းအိမ်ကွင်းထက်အဝေးကွင်းမှာပို့ပြီးတော့ strong ဖြစ်တယ်ဆိုတော့ဒီပွဲကတော့ည9နာရီခွဲကမယ်တကယ်လေးကြည့်ကောင်းနိုင်တဲ့ပွဲမျိုးဖြစ်ပြီးတော့တစ်ချိန်တည်းမှာပဲအခုရမှတ်တွေအတိုင်းအတာတစ်ခုထိပြန်ရနေတဲ့ Fulham ကကစားရခတ်ပြီးတော့ခြေစွမ်းတည်ငြိမ်နေတဲ့ Southampton နဲ့အိမ်ကွင်းကန်ရမှာပဲ Southampton ဟာဒီနေ့ရာသီမှာ24မိနစ်အဆင့်ခွန်မှာရှိပေမဲ့ထိတ်ကအသင်းနဲ့တိတ်မကွာဘူးဆိုတော့ဒီပွဲကလည်းပွဲကြီးပွဲကောင်းဖြစ်တယ်အထူးသဖြင့်လန်ဒန်ကွင်းမှာခံရပေမဲ့ပြည်သက်တွေမပါဘဲကစားရမှာဖြစ်တဲ့ကြောင့်ဒီပွဲကလည်းဒီမြန်မာစံတော်ချိန်ည9နာရီခွဲမှာကမှာပါမြန်မာစံတော်ချိန်ည7နာရီမှာကံမဲ့ပွဲကအာဆင်နယ်အသင်းနဲ့ Chelsea ပွဲပါဒီနှစ်သင်းအနေနဲ့အမှန်တိုင်းပြောရင်ခြေစွမ်းရကြည့်ရင်ကွာပါတယ်အာဆင်နယ်ဟာတော်တော်ကိုရုန်းကန်နေရတဲ့အသင်းဖြစ်ပြီးတော့မီကယ်အာတီတာအနေနဲ့နိုင်ပွဲမရတာလည်းကြာပြီရှုံးပွဲဆက်နေတာလည်းကြာပြီဒါပေမဲ့လက်ရှိချိန်ဒီအသင်းကိုသူဘာမှပြောင်းလဲနိုင်ခြင်းမရှိဘူးနောက်ဆုံးကစားတဲ့ပွဲစဉ်အားလုံးနဲ့မှာ Leeds United နဲ့ Southampton ကလွဲရင်ပွဲတိုင်းရှုံးထားတယ် Leicester ကိုအိမ်ကွင်းမှာရှုံးတယ် Villa ကိုရှုံးတယ် Wolverhampton ကိုရှုံးတယ် Burnley ကိုရှုံးတယ် Southampton ကိုသေးကြတယ်အိမ်ကွင်းနောက်ဆုံး5ပွဲမှာ4ပွဲရှုံး1ပွဲသီးဒါအပြင်အဝေးကွင်းမှာလည်း Everton ကိုရှုံးတယ် Leeds ကိုသေးကြတယ်ဆိုတော့ Arsenal က Spurs ကိုလည်းရှုံးတော့တော်တော်ကိုဆိုးဆိုးဝါးဖြစ်တဲ့အချိန်တစ်ဖက်က Chelsea က West Ham ကိုအိမ်ကွင်းမှာနိုင်ပြီးတော့ Leeds United ကိုနိုင်ပြီးတော့သူတို့ရိုင်းချမှုတစ်ခုပြန်ရတယ်ဒါပေမဲ့ခက်တာက Chelsea ကလည်းအဝေးကွင်းကန်ထားတဲ့2ပွဲဆက်ရှုံးထားတာဒါဟာ Lampard ပေါ်ကိုနည်းနည်းလေးတော့တန်တရားရှိစရာဘာကြောင့်လဲဆိုတော့ဒီနေ့ကဒီ Frank Lampard ရဲ့အသင်းဟာအဆင့်10နဲ့အထက်မှာရှိတဲ့အသင်းတွေနဲ့တွေ့တဲ့ပွဲမှာတပွဲမှာသူတို့မနိုင်ထားဘူးတေးနဲ့အရှုံးကြီးပဲပြီးတော့နောက်ဆုံးကန်ထားတဲ့အဝေးကွင်း2ပွဲမှာ Everton ကို 1-0 နဲ့ရှုံးပြီးတော့ Wolverhampton ကို 2-1 နဲ့ရှုံးတယ်နှစ်ပွဲလုံးမှာ Chelsea ခြေစွမ်းအဆိုးဝါးကြီးတော့မဟုတ်ဘူးဒါပေမဲ့သူတို့အနေနဲ့အတိုင်းအတာတစ်ခုထိအမားတွေကနေပဲရှုံးသွားတာပြောချင်တာကလုံးဝကိုရုန်းကန်နေရတဲ့ Arsenal ကိုအဝေးကွင်းအားနေပြီးတော့အသင်းကြီးတိုင်းကိုမနိုင်တဲ့ Chelsea ကရောနိုင်ပါမလား London Derby ဖြစ်လို့အမှန်တိုင်းပြောရင်ဒီနှစ်သင်းကတော်တော်ကိုအကျိတ်နေရှိတာပါပြီးခဲ့နှစ်က Chelsea ရဲ့ Stamford Bridge မှာ Arsenal က 2-2 ကန်ပြီးတော့ Arsenal ရဲ့ Emery ကွင်းမှာ Tammy Abraham ရဲ့နောက်ကျဂိုးနဲ့ Chelsea နိုင်ထားတယ်ဒီထူးပြီး Arsenal ကသူတို့ရဲ့အိမ်ကွင်းမှာ
เชลซีနဲ့ကန်တဲ့ပွဲမှာပြီးခဲ့တဲ့2018တုန်းက2-2သေးကြတယ်နောက်တစ်နှစ်မှာကျတော့အာဆင်နယ်က2-0နဲ့နိုင်ပြီးတော့မှပြီးခဲ့တဲ့နှစ်ကတော့2-1နဲ့ရှုံးထားတော့နောက်ဆုံး3ပွဲမှာတပွဲနိုင်တပွဲသေးတပွဲရှုံးဖြစ်ထားတယ်ဒါပေမဲ့ဒီနှစ်သင်းကဒီဘက်နောက်ပိုင်းမှာတိတ်ရလက်တိတ်မကွာကြဘူးเชลซีက slightly နည်းနည်းလေးတာပေမဲ့သေပွဲများတယ်ဗျဒီနှစ်သင်းကအနိုင်ရှုံးပေါ်ထားတဲ့သေပွဲများတယ်လမ်ပတ်အနေနဲ့ဘန်ချေဝဲမပါတဲ့ခံစစ် reach မပါတဲ့တောင်မှန်ပေါ့ဆိုတော့ဒီတောင်မှန်နှစ်ဖက်မှာသူမပါတဲ့ခါမှာ Emerson နဲ့တစ်ဖက်က Esquilita ကစားမယ်ဆိုရင် Chelsea တို့ဘယ်လောက်ထိဒုက္ခရောက်နိုင်လဲ Arsenal အသင်းမှာလည်းအသင်းကောင်းဆောင် Pierre-Emerick Aubameyang မသေးကြသလိုဟိုတနေ့ကလူငယ်ကစားမလေး Martinelli ပါဒဏ်ရာရသွားတယ်ဒီအတွက်ကြောင့် Arsenal အတွက်လည်းတကယ့်ကိုဒုက္ခရောက်နေတယ် Thomas Partey လည်းမပါတဲ့ကွင်းလယ်ဟာ Chelsea ကိုရှင်နိုင်ဖို့ခက်ပါတယ်ဒါပေမဲ့ Chelsea ကိုယ်တိုင်ကသူ့အတူကိုတိုင်ပတ်ပြီးအဝေးကွင်းရုန်းကန်နေရတာဒီသင်းရဲ့လက်ရှိနေထားရ Chelsea ကအများကြီးကောင်းသလိုလက်ရှိမှာတော့ Arsenal က10ပွဲထိရှုံးထားတဲ့အချိန် Chelsea ကထိတ်နားမှာရှိနေပေမဲ့သူတို့လည်း3ပွဲရှုံးထားတယ်လက်ရှိနေထားရ Arsenal ဟာပွဲတိုင်းနီးပါးဂိုးပေးရပြီးတော့ clean sheet 3ပွဲရထားတဲ့အချိန် Chelsea ကတော့ clean sheet 6ပွဲရထားတယ်အထူးသဖြင့်ဂိုးသမား Adramanti ရောက်လာပြီးကြတာ Chelsea ကစားပုံတိတိကျကျကောင်းလာတာပါဂိုးအများဆုံးသွင်းထားတာလေ Timo Werner က4ဂိုး Zuma က4ဂိုးနဲ့ Tammy Abraham က5ဂိုးသွင်းတဲ့အချိန် Arsenal က Lacazette နဲ့ Aubameyang က3ဂိုးပဲသွင်းထားတယ်ဖန်တီးမှုပိုင်းမှာ Willian ကတော့အခုလောဆယ်3ကြိမ်နဲ့ဒုတိယအများဆုံးပဲမဲ့ Timo Werner က4ကြိမ်ခံစစ်ပိုင်းရှင်းထုံးမှုတွေ tackle တွေအားလုံးဟာ Chelsea ကို Arsenal မရှင်းနိုင်ပါဘူးတခုပဲရှိတယ် Arteta အနေနဲ့ဒီပွဲဟာသူ့ရဲ့နီးပြရာထူးရဲ့နောက်ဆုံးပွဲဖြစ်သွားတဲ့အတွက်ကြောင့်ဘလို့ပုံစံနောက်ဆုံးထွက်ခံနီးတေကန်နီးမှာသူ့အနေနဲ့ဘယ်လောက်ထိတုံ့ပြန်နိုင်မလဲဆိုတဲ့ response ကိုပဲကြည့်ရမှာပါလမ်ဘတ်ကတော့လန်ဒန်ဒါဘီပွဲဖြစ်လို့ Arsenal ဘလောက်ညံ့ညံ့သူတို့အနေနဲ့ခက်ခဲပွဲတစ်ပွဲကိုကစားရမယ်လို့ပြောထားပါတယ်ပရိသတ်တွေကရော Frank Lampard ရဲ့ Chelsea က Arsenal ကိုဘလို့အနိုင်ယူမလဲ Arsenal ကရောတီပွဲတွေရှုံးပွဲတွေကိုဒီပွဲမှာအဆုံးသတ်နိုင်မလားစောင့်ကြည့်ရမှာပါမြန်မာစံတော်ချိန်ည7:00နာရီမှာကမ်းပါပါစနေနေ့ရဲ့နောက်ထပ်ပွဲအဖြစ် Manchester City နဲ့ Newcastle ဒီပွဲကတော့တိတ်ပြောစရာတော့မရှိဘူးတပွဲတကိုးနှုံးသွင်းနေတဲ့ Man City ကဘန်လီကို5ဂိုးဖူဟန်ကို2ဂိုးဟိုတနေ့ကလီဖလာပွဲမှာအာဆင်နယ်ကို4ဂိုးသွင်းတယ်ဒါပေမဲ့မန်စီးတီးအနေနဲ့ဆာဂျီအဂွဲရိုပြန်ပါမယ်ဟိုတနေ့ကလည်းအပိုင်းလေးကစားတယ်အဂွဲရိုပြန် fit ဖြစ်လာတော့မယ်အချိန်ဖက်ကနျူကာဆယ်ကတော့တိတိကျကျ swagger ဖြစ်နေတယ်လက်ရှိနေထားရနျူကာဆယ်ဟာမန်ချက်စတာစီးစီးကိုလုံးဝမရှိနိုင်ပါဘူးတခုပဲရှိတယ်ဗျာစီတီသင်းကသူတို့ကိုစုပြုံပိတ်ဆို့ကစားတဲ့အသင်းကိုသူတို့ဂိုးပေါက်ဖောက်ရတာခက်ခဲတယ်ပါဒါပေမဲ့လက်ရှိနေထားရမန်စီးတီးကသူ့ရဲ့အိမ်ကွဲမှာပြီးခဲ့တဲ့တရားဒီမှာတော့ 2-1 နဲ့နိုင်ပေမဲ့နောက်ဆုံးပိုင်းပွဲတွေမှာတော့ 5-0 ဘာလို့ဂိုးပြတ်နိုင်ထားတဲ့ခြေစွမ်းလက်ရှိနေထားရစီတီကဒီတင်းရာသီးတွေမှာခန်းစစ်ကပေးကိုမရှိကစားထားတယ်တော်တော်ကိုကြားပြီဆောင်းတန်ကိုပေးကိုမရှိကစားထားလို့ United ကိုလည်းပေးကိုမရှိဖူဟန်ကိုပေးကိုမရှိဘန်ကိုပေးလို့မရှိနောက်ဆုံး5ပွဲမှာ clean sheet 4ပွဲရပြီးတော့ဒီ West Brom နဲ့ပွဲတစ်ပွဲပဲဂိုးပေးရတယ်နျူကာဆယ်ကတော့သူတို့အနေနဲ့ဖူဟန်ကိုတီးကြတယ် Leeds ကိုရှုံးထားတဲ့အချိန်မှာ West Brom Palace ကိုနိုင်တာပဲမဲ့သူတို့ Chelsea ကိုရှုံးထားတော့ခြေစွမ်းရတော့ Man City ကိုရှင်းနိုင်စရာကိုမရှိဘူးဆိုတော့ Pep Guardiola အနေနဲ့ဘလို့လူစင်းနဲ့ပွဲထုတ်မှာလဲကစားမတွေကိုအလှည့်ကျ rotate လုပ်တဲ့အချိန်တွေကြောင့် City မှာအပြောင်းလဲတွေမြင်ရနိုင်ပေမဲ့ခြေစွမ်းအရန်ကွာလို့ Ancient Manchester City ပဲအခြေအနေကောင်းပြီးတော့ဂိုးပြတ်တောင်မှအခြေအနေကောင်းသွားနိုင်တယ်ဒါကစနေနေ့ရဲ့နောက်ဆုံးပွဲအဖြစ်တနင်္ဂနွေနေ့မနက်အစောကြီးမြန်မာစံတော်ချိန်နနက်2 နာရီခွဲမှာကမှာပါတချိန်ထဲမှာပဲ Sheffield United နဲ့ Everton ပေါ့ Carlo Ancelotti ဒီက3ပွဲဆက်နိုင်ထားတဲ့အချိန် Sheffield United က2မှတ်ပဲရထားတယ်ဆိုတော့ Sheffield အနေနဲ့ကစားပုံလေးကတော့မစိုးပေမဲ့ခံစစ်ပိုင်းကိုမပြေနိုင်သူတို့ရှုံးပွဲဆက်နေအောင်မှာ Ancelotti အနေနဲ့ထိတ်ကအသင်းတွေကို pressure ပေးဖို့ပွဲချက်ကစားနေတဲ့ပြိုင်ဘက်အသင်းတွေကြောင့်သူတို့အနေနဲ့ဒီပွဲကိုတော့အမှားယွင်းခံမှာမဟုတ်ဘူးခြေစွမ်းလဲကွာပါတယ် Ancelotti အသင်းကပိုကောင်းတဲ့အတွက်အဲ့တဲ့အသင်းမဲ့အသာစီးရဖို့ရှိတယ်ဒါကလက်ရှိနေထားရ Premier League အခြေအနေပေါ့ဆိုတော့ကစားပြီးကြမြ Premier League 14ပွဲမှာ Liverpool က31မှတ်ရထားတယ်ပထမရပြီးတော့ဒုတိယအဖြစ် Leicester City က29မှတ်နဲ့4မှတ်အကွာ Manchester United နဲ့ Everton တို့က26မှတ်စီရထားပြီးတော့သူတို့ရဲ့အောက်မှာ Chelsea က25မှတ်ရထားသလို Tottenham Hotspur လည်း25မှတ် Southampton က24မှတ် Man City က23မှတ်ရထားတယ်ဒါ Premier League လက်ရှိအခြေအနေပေါ့လီဗာပူးရဲ့တိုက်စစ်မှုမိုဆာလက်က73ဂိုးထိသွင်းလာပြီးဂိုးများဆုံးသွင်းထားတဲ့အချိန်တစ်ဖက်ကဆုံယောင်မင်းတို့ဒိုမနစ်ကာဗလူဝင်တို့ Leicester City ကဂျီမီဗာဒီတို့က17ဂိုးသွင်းထားတာပါဒါကဘောင်းစင်းတင်းနေမှာကံမဲ့6ပွဲပါပြည်သက်တွေကရောဘယ်လိုမျိုးမြင်လဲကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစီအားလုံးကိုကျေးဇူးတင်တော့